အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာကတော့သင်ချာမှာအရေးကြီးတဲ့အဲကျွန်တော်အပိုင်းကလေးပါပေါ့နော်အောက်မှာပိုင်းခြေ0လို့ခေါ်တာလေးမရှိနေရဘူးပေါ့နော်တုံညာနဲ့စားလို့မရဘူးဆိုတာလေးကိုဘာလို့စားလို့မရအောင်လဲဆိုတာကိုရှင်းပြပြတော့မှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီရဲ့ပုံစံမှာပြောခင်မှာအရင်ဆုံးအနေနဲ့အစားဆိုတာဘာလဲကိုကျွန်တော်အရင်ဆုံး definition လေးနဲ့အတိတ်ပဲပေါ့နော်အစားရဲ့အတိတ်ပဲလို့ပြန်ပြီးတော့ထပ်ဆောင်ရှင်းပြခြင်းပါတယ်ပထမဆုံးအနေနဲ့ကျွန်တော်တင်ချာမှာအရေးကြီးရဲ့ operation ပေါ့နော် operation ဆိုတာဂိတ်တစ်ခုနဲ့တစ်ခုနဲ့ကျွန်တော်တို့အဲ operation လုပ်လိုက်လို့ရှိရင်နောက်ထပ်ဘာထွက်လဲပေါ့နော်အဲ့ဒါကကျွန်တော်တင်ချာမှာအရေးကြီးတဲ့ operation တွေကငယ်ငယ်လေးကတည်းကတင်ရတယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ပေါင်းလုံးယောက်စားပြောတာဖြစ်ပါတယ်ပေါင်းလုံး ကဲဟုတ်ပြီအဲ့ဒီမှာကျွန်တော်အစားလေးကိုအတိတ်ပဲတက်ပြီးအတိတ်ပဲထပ်ပြီးတော့တက်မှတ်ပေးခြင်းပါတယ်ကဲအစားဆိုတော့ဘာလဲပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်အစားကဘာမှမသိခင်မှာ10 ແສາລະວ່າມາມາດີໄດ້ລຸຊິເຈົ້າ10 10ອະນົກ5 10ອະນົກມາສອງ5ຈັນເດບໍນະແກນອກເດຖັດໄປຫນົກບໍ່ບໍ່ລောက်ຈັນເລີຍສະນັ້ນຕົງຍາຈັນເດເຮົາໄປດີເຈົ້າມາເຈົ້າຊິດສັດຫມູ່ຊິເດບາແລ້ວສະນັ້ນ10ແດ່ຫຍັງ5ໂອ້ບັນນະຈັ່ງຫນົກຫນາຍເລີຍບໍນະບັນນະຈັ່ງຫນົກຫນາຍເລີຍສະນັ້ນເຈົ້າວ່ານະຈັ່ງຜິດຕົວເດອັນສະນັ້ນຕູ້ວ່າບາບອກວ່າເລີຍສະນັ້ນອະສາສະນັ້ນຕະແກແ
ngau ta se thia ni pa na jay phe nai ne pa na kha phe nai le u chan lo a sa lo tam ma da phit par de pa na kha nau nai le bo no di ma so yin na nau de so lo pa na kha nau nai le ke ba phit pu le so lo ba ma ma shi bo a kou kou ngau bo bo no a so lo chan lo 0 ne 2 bo ba ma ma shi bo 0 phit pu ha pa na jay nau nai le အဲ့ဒါကိုကျွန်တော်တို့အစားလို့အလွယ်တကူတက်မှတ်လို့ရပါတယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်အဲထပ်ပြီးစဉ်းစားကြည့်အောင်30 30တည်းက30အစားနှစ်ဆိုတာဒီပါပြောရလဲပေါ့နော်30အစားနှစ်ဆိုတာပါပြောရလဲဆို30တည်းကနေနှစ်ကိုဘယ်နဲ့ကျင်းလုပ်နိုင်လဲအဲ့ဒါကို30အစားနှစ်လို့ပြောတယ်ကဲအဲ့ဒါဆိုလုပ်ကြည့်အောင်ကျွန်တော်နှစ်အနှုန်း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 နှစ်ကဲ3ရရအောင်ဆိုရင်ကျွန်တော်ဘယ်နဲ့ကျင်းလုပ်နိုင်လဲဆို5ကျင်းအဲ့ဒါဆိုကျွန်တော်ဒီအဖြေလေးကိုပေါ့နော်ဒီ9ဆိုတဲ့အဖြေလေးကိုဒီမှာလာရေးတာပေါ့နော်အာ9ကျင်း9ကျင်းပေါ့နော်အဲဒါဆိုရင်ကျွန်တော်ကအစားဆိုတာဘယ်နှကျင်းလုပ်နိုင်လဲဆိုအစားလို့တက်မှတ်လိုက်ပြီကဲဟုတ်ပြီတော့ကျွန်တော်ဆက်ပြီးတော့စဉ်းစားကြည့်အောင်30အစား3ည30အစား3ညဆိုတာ30ထဲကနေ3ညကိုဘယ်နှခါဖယ်နိုင်လဲပေါ့နော်ဘယ်နှခါလုပ်နိုင်လဲမေခွန်ကဒါမျိုးပြောတာ30 30တဲကနေ3ညဖြစ်ဖို့ဘယ်နှခါနှုတ်နိုင်လဲအ3ညဖြစ်ဖို့ပေါ့နော်ဘာမှမရှိဘူး30တဲကနေ3ညကိုဘယ်နှခါနှုတ်နိုင်လဲဘာဖြစ်ဖို့လဲဆိုတော့အကုန်လုံးပြောင်းသွားဖို့0ဖြစ်ဖို့ပေါ့နော်ကဲဟုတ်ပြီအဲ့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့အဲတစ်ခုခုကိစ္စတစ်ခုခုကိုမလုပ်ဘဲနဲ့ပြီးသွားနိုင်တယ်ပြီးသွားနိုင်တယ်ပေါ့နော်ပြီးသွားနိုင်လားပေါ့နော်သူမေးတာနဲ့အတူတူပဲပေါ့0ဆိုတော့မလုပ်ဘဲနဲ့အိတ်နေတယ်ပေါ့နော်ကိစ္စကူပြီးသွားနိုင်လားပေါ့နော်အဲ့လိုမျိုးမေးတာနဲ့အတူတူပဲပေါ့နော်ကဲဒါဆိုအဖြစ်ရှင်းရှင်းလေးပဲလေမပြီးသွားနိုင်ဘူးဘယ်နှခါအဖြစ်ကျွန်တော်အချိန်ရအဖြစ်လဲကျွန်တော်စဉ်းစားကြည့်အောင်30အနှုတ်3ညာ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 အနှုတ်ကဲကျွန်တော်စဉ်းစားတဲ့အခါမှာဘယ်နှခါမြောက်မှာပြီးနိုင်လဲပေါ့နော်ဘယ်နှခါဘယ်နှခါမြောက်မှာ3ညာဖြစ်နိုင်လဲဆိုအချိန်ရအဖြစ်ကျွန်တော်ကတုံ့ရမဖြစ်နိုင်ဘူးလေနော်အဲ့ဒါဆိုတော့ဒီမှာလည်းအတွေးခေါ်ရင်ယူဆရည်အများကြီးဖြစ်လာတာပေါ့နော်အော်ကျွန်တော်အချိန်အများကြီးလုပ်လို့ရှိရင်အချိန်အများကြီးလုပ်လို့ရှိရင်ဘာဖြစ်လဲဆိုတော့ဖြစ်နိုင်နေဆိုပြီးဖြစ်နိုင်နေဆိုတဲ့အယူဆပေါ့နော် infinity ဆိုတဲ့အယူဆဟုတ်ပြီတင်းချမှာ infinity ဆိုတဲ့အယူဆဘာလဲဆိုတော့1 by 0က infinity နဲ့တူတယ်ပေါ့နော်တစ်ကိုတုံ့ရနဲ့စားတာက infinity ရတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ထပ်ဆောင်ပြီးစဉ်းစားဖို့လိုတာကင်းတလုံးကိုတုံ့ရနဲ့စားတဲ့အခါမှာအကျေအများကြီးစားလို့ရတယ် infinity ဆိုပြီးထွက်လာတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုစဉ်းစားကြည့်အောင် infinity ဆိုတော့ကျွန်တော်အယူဆလေးကကြိုက်တဲ့ game ကိုစားပါတော့ကြိုက်တဲ့ game ကိုတုံ့ရနဲ့စား infinity ရတယ်လို့ယူဆမယ်ဆိုရင်ကဲယူဆချက်ဆိုတော့ကျွန်တော်ဒီလိုမျိုးလုပ်ရတယ်ဒါဟုတ်ကောဟုတ်လားပေါ့နော်ဟုတ်လားဆိုတော့တုံ့ရသတ္တမ1ကိုတုံ့ရနဲ့စားရင်တော့ဘာရမလဲပေါ့နော်တုံ့ရသတ္တမ1ကိုတုံ့ရနဲ့စားရင်လည်း infinity ပဲရမှာတော်တော်မှတက်ကိုတုံ့ရတုံ့ရတော်မှတက်ကိုမစားခင်မှာကျွန်တော်တို့တုံ့ရနဲ့တုံ့ရဆိုတာကကင်းင်းတစ်ခုရဲ့
အစလို့ပြောလို့အကင်းတစ်ခုအလဲပေါ့နော်ကျွန်တော်တို့အကင်းတစ်ခုအလဲဆိုရင်တုံညာပေးနာမှာပါရှိလဲဆိုတော့တစ်ထပ်ငယ်တဲ့ဂိမ်းနေရှိမှာပေါ့နော်ဒီမှာတစ်ထပ်ငယ်တဲ့ဂိမ်းနေဆိုရင်ကျွန်တော်နှစ်ပိုင်းတစ်ပိုင်းရှိနိုင်တယ်သုံးပိုင်းတစ်ပိုင်းတော့တစ်ထပ်ငယ်တဲ့ဂိမ်းဆိုရင်7ဘုံတစ်ဘုံပဲပြောပါတော့7ဘုံတစ်ဘုံပဲဆိုတော့ ကဲကျွန်တော်အင်ဖီနီတီယူစလေးကိုစပြီးဘယ်လိုစဉ်းစားမလဲဆိုရင်တကူတုံညာဓမ္မတင်တဲ့စာမယ်ဆိုရင်အဖြစ်ဘယ်လောက်ရလဲဒါတော့ရှင်းပါတစ်ဆယ်ရမှာပေါ့နော်ကဲပြလိုက်တာနဲ့ရိုက်ထည့်လိုက်ရှင်းတစ်ဆယ်ရမှာဟုတ်ပြီတုံညာဓမ္မတုံညာတင်တဲ့စာမယ်ဆိုရင်ဟောဘယ်လောက်ရမလဲတရားရမယ်ပေါ့နော်ကဲဒါဆိုရင်တုံညာဓမ္မတုံညာတုံညာတုံညာတက်ပေါ့နော်ဖြစ်ဖြစ်ငယ်ငယ်ပါမယ်ငယ
ตัวนี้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 
तो यहाँ तो माते ने साजी में आज रो नसे वो ना नसे यामे के अलग है चिनारा निको तो यहाँ तो मात तो यहाँ ते ने सामे सोये ना ठाव यामे अलग है चिनारो तिको तो यहाँ तो मात निको वो ना निको तो यहाँ तो मात तो यहाँ ते ने यह तो यहाँ लिंगे कमा सारे कमा सोये चिनारो कहेंगे ना यह निली पाप्य लिली जो पोजी लिली जो इफ ပါယူစားလည်းနိကိုတုံညာနဲ့ဆိုင်ရင်လည်း infinity နိကိုလည်းတုံညာနဲ့ဆိုင်ရင်လည်း infinity ကဲတိကိုတုံညာနဲ့ဆိုင်ရင်လည်း infinity နိကိုတုံညာနဲ့ဆိုင်ရင်လည်း infinity ကဲအဲ့ဒါဆိုတော့ကျွန်တော်တို့ကယူစားကတင်းနဲ့နင့်နဲ့ ยีเนียร์ဆိုတာဒါလည်းမဖြစ်နိုင်ပြန်အောင်ပေါ့เนาะဒါလည်းမဖြစ်နိုင်ပြန်အောင်ဒါတော့ယူစားတက်ကိုအဲ့ဆိုကျွန်တော်တို့ တုံညာဓမ္မအနုတ်တုံညာဓမ္မတက်ပေါ့နော်အဲ့ဒါနဲ့စာကြည့်အောင်အနုတ်တုံညာဓမ္မတက်ဆိုရင်ဒီအရင်ငယ်တယ်ပေါ့နော်စေပုံပုံတပုံဆိုတော့ဒါဆိုရင်ကျွန်တော်တို့ရဲ့တန်ဖိုးကအနုတ်30ရနေမယ်ဟုတ်ပြီနော်ကဲပြီးတော့နောက်တစ်ခုကတက်ကိုပဲအနုတ်တုံညာဓမ္မ30တက်နဲ့စာကြည့်မယ်ဒါဆိုအနုတ်100ဒါနည်းနည်းပို့ပြီးတော့ငယ်သွားပြီကျွန်တော်အနုတ်ဓမ္မ300တုံညာ300တုံညာတုံညာတက်နဲ့စာလို့ရှင်
ba so nge nge wa da bo no nge wa chi chu lo ke a so yin thap pi lo long wa nge ayan nge de gain ni bo no ayan nge de gain ni so yin tong nya dharma tong ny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 a so lo tong nya di ma tan mu lo shi au ma bo no tong nya tong nya tit so yin tu ganan a phin so chu lo wa a no tit tong nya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  tu lai pi lo ma tong nya tan pho ri ya a myai phin ni ma bo no a ra myo so yin tu ye yu sa ya တက်ကိုတုံညလည်းဖြစ်ဖြစ်လည်းဖြစ်ရောကျွန်တော်တို့အနုတ်တက်ကနေမှတုံညကိုချင်းကပ်လာတာဒီနောက်မှတုံညလည်းဖြစ်လည်းဖြစ်ရောအနုတ် infinity ကိုတွားပြီးတော့ချင်းကပ်တာပေါ့နော်အနုတ် infinity ကိုချင်းကပ်တော့ကျွန်တော်တို့အရေးစားကခဏတုန်းကတော့ infinity ဆိုအခုတော့အနုတ် infinity ဖြစ်သွားပြန်ရောဒါဆိုရင် two tempo အနုတ် infinity infinity ဆိုတော့အနုတ် infinity ကကျွန်တော်ကိန်းမြင်ရဟိုဘက်မှာရှိတာ infinity ကဒီဘက်မှာရှိတာဆိုတော့ဒီနှစ်ခုတူတယ်ဆိုတော့အင်းညီညာကျွန်တော်ကြွေးဝရလာပါဘောเนาะတုံတုံညာနဲ့စားလိုက်လို့ရှင် infinity နဲ့အနုတ် infinity နဲ့အတူတူပဲဆိုတော့ညီညာကြွေးရလာပါဘောเนาะဒါလည်းမဖြစ်နိုင်ပြန်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဂိမ်းကိုနှစ်ခုကိုဂိမ်းတစ်ခုကိုတုံညာနဲ့စားတဲ့အခါမှာ infinity လို့ယူစားလို့ရှင် infinity လို့ယူစားလို့ရှင်တင်းတင်းနဲ့နဲ့လဲတူရင်တူနိုင်တာပဲပြီးတော့ကျွန်တော်တို့အနုတ် infinity နဲ့ infinity နဲ့လည်းတူနေနိုင်တာပဲဒါဆိုရင်ကျွန်တော်တန်ဖိုးအဖြစ်ဆိုရင်သူ့ရဲ့တန်ဖိုးကိုကျွန်တော်တို့ကတတ်မှတ်လို့မရဘူးပေါ့ဘာလို့တတ်မှတ်လို့မရလဲဆိုတော့က
चलो टेम्पू आम खु खूब प्यो लाइल से तीन छाए रूस दे पा रहे हैं चलो रुआ एंड फाइन रोड मैं आप पा रहे एंड फाइन तीन छा पीछा से नहीं आओ ना तुम यहाँ सा लो मैं आलो सा लो मैं आने तमु तम लो मैं आओ ना एर आओ ना तुरु अम पे ने बोनो अलम्यो चलो थे भी लेते खाते हूँ मैं ना चलो कहीं खुरा यूसा के मैं सोई थी यूसा चटे माँ नहीं रहा बोनो यूसा चटे खराब प्योर तीन ने तुम यहाँ ने तुई दू नाई ना भेज रो यूसा चटे माँ नहीं रहे तो चाहो तू तम्बू आप शालो मैं आ रहा भालो तम्बू शालो मैं आसो वी खन तफाइन तफाइन लो लो मैं आओ अरा चाहो चलो रो तुम यहाँ ने ते को तुम यहाँ ने सालो से अफे आफे तबू तम लो मैं आओ ना तबू तम लो मैं आओ चलो तीन छा पौसा रिमा तीस पौसा रिमा टू बाने में अची बुरा पौसा रिमा बोनो बोवा कहीं नहीं तलो सी ने ना चलो अव पाइन से मा एक नौ ने बोनो अलो ले पालो से नौ मा ने एस का ने फि फिलो मू सोरे हा मोले चलो कौमा कौ भी रा मोले टू बाने रागा पा प्योर ले सोरो एस का ने फि खेलो से चलो रुए पौसा का अतई बे मैं सीरो बोनो रा प्योरा फिर पा रहे आज ये चलो चाइटे कई नो तौना ने सा अतई बे तम लो मैं ओके चलो डी तेगा जा ना ले मेरे यू सा आलो चेज तुम्हारे